ကဘာကြီးဟာခေတ်ဆက်ဆက်ကိုဖြတ်တန်းခဲ့ရမှာအချိန်တွေယူနေရတာနဲ့အမျှလို့တက်ပြောင်းလဲလာခဲ့ပါတယ်။ဒါပေမဲ့အရာရာတိုင်းကတော့ပိုကောင်းမလာသေးပါဘူး။ဆက်ပြုတ်တာကော်ဖီဖြိုတာလိုရိုးရှင်းတဲ့ကိစ္စတွေတော့စိန်ခေါ်မှုတွေအခက်အခဲတွေရှိနေသေးပါဘူး။ဘုံလုံးသွားခဲ့တဲ့ခေတ်တွေထက် ပူမူတန့်ရှင်းပြီးပူမူစိတ်ချတဲ့အနာဂတ်စီကိုရှောက်လှမ်းနိုင်ဖို့အတွက်ကျွန်တို့တို့ CNPC ကခေါ်ဆောင်သွားမှာဖြစ်ပါတယ်။တဘာဝတက်မှုဟာရွေးရှင်းပြီးကဘာကြီးကိုပူမူတန့်ရှင်းစေဖို့အတွက်ကျွန်တို့တို့ CNPC ကကူညီဖန်တီးနေတဲ့နေလန်တစ်ခုပါပဲ။